အားလုံးပဲမင်္ဂလာပါဗောမြန်မာချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အင်္ဂလန်နိုင်ငံရဲ့စေမာကတ်ရက်ရှ်ဖို့ဟာဆိုရင်တော့ကမ္ဘာကျောင်းမန်ချက်စတာယူနိုက်တက်အသင်းရဲ့အားထားရတဲ့တိုက်စစ်မှုကောင်တယောက်လည်းဖြစ်ပါတယ်ရက်ရှ်ဖို့ဟာမန်ချက်စတာယူနိုက်တက်အသင်းရဲ့အကယ်ဒမီကိုအသက်9နှစ်အရွယ်ကလေးကရောက်ရှိလာခဲ့တာလည်းဖြစ်ပါတယ်ရှင့်လက်ရှိအချိန်မှာတော့အသက်23နှစ်အရွယ်
be tara pipare. Dabin, Rashpoha, England ladies at the toilet, Puebon Lizzy, Bowing Casa Pitabio, Sutago, Tunyo Pita to Lay Pipare. Manchester United at the ma, the Pema soino, Locala Saha soino, Bang the dainty Yashini at Rashpoha, at the day by Samu, Bangaro, Dora Bounces at La Chana Jaware, the Jabolon the Madiam Lay Piparishi, the Jabolon the Madiam Pippe Melee, Ultima Lute at Rashpoha soino. To buy sign it, we did go, Brahida, Long Anima, and Yadja, don't say no to Tia Lepipare. Rashpoti out, Brahida, Long Anima, after the old look I needy, a ticker at Chow Ying Aro, do it cardilon at Neboa Jow, Sona Marishi. Kabata Loga, Bolongi Bounzo, Shane Casino Robo, or Lipo Magazine, so ye. The way in for agent go to the Yalaiba, a gong to go when it on Zeka Sajin Pulan IB. Junior a dental digo, Nasalina, Pilonai Mare. ဒီဖုန်းနံပါတ်တွေကနေတက်စစ်ညာစံစိတ်ချရတယ်။ဒါပေမဲ့အင်ဖို့ဘောအေဂျင့်ကိုဆက်သွင်းနိုင်ပါတယ်။ရက်ရှ်ဘောကဆိုရင်တော့မန်ချက်စတာမြို့ကစီးရဲတဲ့မိသားစုတွေတခုကနေမွေးဖွားလာခဲ့တာပါ။စီးရဲချိုးတဲ့မှုကြောင့်ပဲငယ်ဘောမှာဒုက္ခရောက်ခဲ့ရပုံကိုလည်းရက်ရှ်ဘောကအခုလိုပြောပြပေးခဲ့ပါတယ်။ကျွန်တော်မိဘတွေကတနေ့လုံးမှတနေ့စားရတဲ့အခြေခံလူတန်းစားတွေပါ။ကျွန်တော်တို့ကိုည
ကျွန်တော်မဟုတ်ရင်တော့ညာကိုနိုင်လောက်အထိကိုကျွန်တော်တို့ဟာဘာမှမစားဘဲနေခဲ့ရတာပါမိသားစုကံမကောင်းတဲ့ကလေးတွေရှိကြပါတယ်ကျွန်တော်တို့ပဲညနေစာမစားရဘဲနဲ့အိမ်ရောင်ဝင်ကြရတဲ့ကလေးတွေအခုအချိန်ထိရှိနေကြပါသေးတယ်အဲဒါကြောင့်မလို့ကျွန်တော်ရဲ့လူတဲ့မှုတွေကိုနှစ်ဆတိုးပြီးတော့လှုပ်ဆောင်နေပါတယ်ဆိုပြီးတော့ရက်ဘူကတော့အခုလိုပြပြသွားတာဖြစ်ပါတယ်ဒီလိုခက်ခဲကြမ်းတမ်းခ
Selfridges ဆိုတဲ့ company တစ်ခုနဲ့စတင်ခဲ့ပါတယ်ဒီလှုပ်ရှားမှုအားဆိုရင်တော့အင်ဂျင်ရမဲ့လူရန်းစားတွေကို Christmas Gala မှာသူတို့အတွက်အသုံးဝင်မဲ့လက်ဆောင်ပစ္စည်းလေးတွေပေးရတဲ့လှုပ်ရှားမှုပဲဖြစ်ပါတယ် Rushpo နဲ့သူ့ရဲ့အမေတို့ဟာဒီလက်ဆောင်ပုံးတွေကိုကိုယ်တိုင်ကိုယ်ကျလိုက်လံဝင်ငါခဲ့ကြပါတယ်အဲဒီနောက်မှာတော့ COVID-19 ကပ်ရောဂါကြောင့်အင်္ဂလန်မှာ lockdown ချထားတဲ့ကာလအတွင်းမှာလည်း Rushpo ဟာဆိုရင်တော့ Fashion ဆိုတဲ့ Brighter အဖွဲ့တစ်ခုနဲ့ပူးပေါင်းခဲ့ပါသေးတယ်ဒီဘက်နဲ့အတူတူပဲ Rushpo ဟာ Manchester United အတွင်းမှာမှအခက်အခဲဖြစ်နေကြတဲ့အခြေခံလူရန်းစားတွေနဲ့ကလေးသူငယ်တွေကိုလည်းအစားအစာတွေလိုက်လံဝင်ငါခဲ့ကြပါတယ်အစပိုင်းမှာတော့ကလေး၄သိန်းလောက်ကိုကူညီဖို့ရည်မှန်းထားကြပေမဲ့လည်းနောက်ပိုင်းမှာတော့ရမုံငွေတွေအလင်းလင်းမြန်မြန်တိုးပွားလာခဲ့ပြီးတော့ကလေးငယ်ပေါင်း၄သန်းခန့်ကိုထောက်ပံ့နိုင်ခဲ့တာဖြစ်ပါတယ်ပြီးခဲ့တဲ့ဇွန်လ15ရက်နေ့မှာဆိုရင်တော့ Rushpo ဟာအင်္ဂလန်အစိုးရစီကိုအင်မတန်ကိုမှအရေးပါတဲ့အိပ်ပွင့်ပေးစာတစ်စောင်ပေးပို့ခဲ့ပါတယ်စာထဲမှာပါတဲ့အကြောင်းအရာကတော့ British ကျိုးဆွယ်အတွင်းမှာနေထိုင်နေကြတဲ့ကလေးသူငယ်ဆိုင်ရာဆင်းရဲမွဲတေမှုတိုက်ဖျက်ရေးအကြောင်းပဲဖြစ်ပါတယ်အင်္ဂလန်အစိုးရဟာလည်းအိပ်ပွင့်ပေးစာကိုလက်ခံရရှိပြီးတော့နောက်တစ်နေ့မှာနေအဆိုပါပြဿနာကိုကင်တွယ်ဖြေရှင်းပေးမဲ့မူဝါဒတွေကိုချမှတ်ခဲ့တယ်လို့သိရပါတယ်Rushpo နဲ့အိပ်ပွင့်ပေးစာဟာဆိုရင်တော့အစိုးရအဖွဲ့ရဲ့မူဝါဒဘိုင်းကိုများစွာအကျိုးသက်ရောက်ခဲ့တယ်လို့အသိမှတ်ပြုခဲ့ကြပြီးတော့အင်္ဂလန်ပြည်သူတွေအတွက်တော့ Brahita သူရဲကောင်းတစ်ယောက်ဖြစ်ခဲ့ပါတယ်။ဒီလိုအများကျိုးဆောင်တဲ့လူရည်တွေကြောင့်ပဲတော်ဝင်မိသားစုဟာ Rushpo ကို MBE ဆုတစိတ်ချင်းမြင့်မှုအတွက်ဆုံးဖြတ်ခဲ့ကြတာပါ။ MBE ဘွဲ့တစိတ်ဟာဆိုရင်တော့အင်္ဂလန်နိုင်ငံရဲ့ပစ္စမမြောက်အမြင့်ဆုံးဆုတစိတ်လည်းဖြစ်ပြီးတော့ Rushpo ဟာဒီဆုတစိတ်ကိုအသက်22နှစ်အရွယ်ပါနေမယ်ရရှိခဲ့ပါတယ်။ Rushpo ဟာဂုဏ်သတင်းရင်မြင်မာတဲ့ MBE ဆုအပြင် City of the Manchester Award နဲ့2020 British Award တို့ကိုလည်းထပ်မံရရှိခဲ့ပါတယ်။ဒါပြင် Manchester တက္ကသိုလ်ကနေပြီးတော့သူ့ရဲ့ကလေးသူငယ်စင်ရဲချိုတဲမှုဆိုင်ရာဆောင်ရွက်ချက်တွေကြောင့်ဂုဏ်သုဆောင်ပါမော့ခပွဲကိုလည်းပေးရချီးမြှင့်ခံခဲ့ရပြီးတော့ Manchester တက္ကသိုလ်ရဲ့အသက်အငယ်ဆုံးဂုဏ်သုဆောင်ပါမော့ခအဖြစ်လည်းမှတ်တမ်းတင်သွားခဲ့တာဖြစ်ပါတယ်။ဒါကြောင့်မို့လို့2020ခုနှစ်ဟာတော့ Rushpo အတွက်ဂုဏ်ယူစရာအလွန်ကောင်းတဲ့နှစ်တစ်နှစ်ပဲဖြစ်ပါတယ်။လက်ရှိအချိန်မှာဆိုရင်လည်း Rushpo ဦးဆောင်နေတဲ့စည်ရသားကလေးသူငယ်တွေကိုအစားအစာအခမဲ့ထောက်ပံ့ရင်လှူရှားမှုမှာလုပ်ငန်းရှင်တွေနဲ့အဖွဲ့အစည်းပေါင်း100ကျော်လောက်အထိပူးပေါင်းပါဝင်လာကြပါတယ်။
Dabin, Rashbo, yet Miamana, Loson Murija, England, Soya, Poihale, Nangan, doing Sia Mukpapia Yedra, Denigo, Pound, Damon, Chowya, those who met Dinajago, bigger at Noe Balaga, Topian Dinagabari. Manchester United, a thing yet Ganwe Nibia Han Pitu, Sas Elet Fagusan, Soyno, Rashbo, yet Brahida, Sitago, Chitu, Compute Gabari. Dabin, Fagusan, Soyle, Rashbo, yet Fashe Brahida, Apoedra, Pound Natan Titi, Pound Dudan Gabari. Rashbo ye, ngezing a singe moite muri ha soy no, to amilae a chema, brahita, magautia, pilazibo, to ari pigiraba, lashi a chemaro, atan nasat tone da shini tere, lunge polon the map chipimele, inglenangae, gota de yin mare, and be sudase a pin, the ta sudase digole, lakan yashi tare tu pipare, polon the zine, de pamale, brahita, lungerima, guran guja, bawin lukani, rashbo ye, yin yet say tagoro, gobu yeneve, dini a seasoningro, diniama. Tomorrow, I'm going to go to the next one. I'm going to go to the next one.